Hello minaခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က register ဖြစ်မှဒီဖက်မှာ request debut တင်တဲ့ option လေးပေါ်ပါတယ်ဒီ request debut ကိုဘယ်လိုတင်သွားရမလဲဆိုမှဒီနေ့ဒီဗီဒီယိုမှာအားလုံးအသေးစိတ်လို့ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်များသောအားဖြင့်လူတွေကသူတို့ရဲ့ page register ဖြစ်သွားခဲ့ပြီးဆိုဒီဖက်မှာ request debut တင်တဲ့ option လေးပေါ်လို့ရှိရင်ဒီ request debut နှိပ်ပြီးမှအမားလေးတွေပါသွားခဲ့တဲ့အတွက်ကြောင့်မို့သူတို့ page ကမမျှော်လင့်မဲ့နဲ့ ID page ဖြစ်သွားခဲ့တဲ့ register ဖြစ်သွားခဲ့တဲ့ permanently register ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီနေ့ဒီဗီဒီယိုမှာအဲ့ဒီပြဿနာနဲ့မကြုံတွေ့ရအောင်ဘယ်လိုနည်းစနစ်ကြမှန်ကန်အောင် request debut တင်သွားရမလဲမြန်မြန်ဆန်ဆန်ဘယ်လို activate ဖြစ်အောင်လုပ်သွားရမလဲဆိုမှဒီနေ့ဒီ film အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် request debut တင်တဲ့အပေါ်မှာလားလေးမှဆိုလို့ရှိရင်ကျွန်တော်ဒီမှာ confirm your identity request debut ဆိုပြီးပေါ်တော့ပေါ့နော်ကျွန်တော်စတဲ့ ID တင်ခိုင်းတာဖြစ်ပါတယ်အဲ့တော့ကျွန်တော် ID တင်ဖို့ဆိုလို့ရှိရင်ကျွန်တော် personal Facebook account အရင်ဆုံး ID တင်ထားရပါမယ်အဲ့တော့ကျွန်တော်ရဲ့ personal account ကျွန်တော်တစ်ချက်ယူသွားပြပါမယ်ကျွန်တော်ဒီ page မှာပေါ့နော်ဒီ page ကတော့ဒီဘာကြောင့်ဒီလိုမျိုး Boost University ဖြစ်ရတယ်ဘာကြောင့်ဒီပုံစံမျိုးဖြစ်ရလဲဆိုလို့ရှိရင်တော့ပထမအနေနဲ့ဒီ page မှာ copy စာသားတွေတင်တယ် copy content တွေတင်တယ် copy data ပုံတွေတင်တဲ့အတွက်ကြောင့်မို့သူက Boost University ဖြစ်တော့ခဲ့တယ်ပေါ့နော်အခုနောက်ပိုင်း policy အသစ်မှာဒါပေမဲ့ဒီ page owner ကျွန်တော်အားလုံးပြောတဲ့အချိန်မှာဒီ page owner အားလုံးပြင်သွားတဲ့အတွက်ကြောင့်မို့ဒီဥစ္စာကျွန်တော်တို့ request debut တင်ဖို့အဆင်သင့်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်ရဲ့ personal account ID တင်ထားလားမတင်ထားလားဆိုပြီးကျွန်တော်တစ်ချက်ယူတော့ပြပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောင်နာလေးကျွန်တော်တစ်ချက်နှိပ်ပြီးသွားရပါမယ်တစ်ချက်နှိပ်ပြီးဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင် ID တင်တဲ့ဥစ္စာဒီလိုမျိုးအစိမ်းရောင်ပြမှတ်တယ်ကျွန်တော်ဒီဥစ္စာ request debut သွားပြီးတင်လို့ရတယ်တချို့ကျွန်တော်ရှိရကျွန်တော် personal account ID မတင်ဘဲနဲ့ကျွန်တော်ဒီနေရာမှာ request debut သွားပြီးတင်လိုက်တယ်ဒီနေရာမှာနောက်တစ်ခုကျွန်တော်ပြောချင်တာကျွန်တော်ဒီမှာ request debut တင်မှာဆိုလို့ရှိရင်ကျွန်တော်ရဲ့ personal account request debut တင်လို့ပြီးတော့ခဲ့ပြီးကျွန်တော်ဒီနေရာမှာမှတ်ပုံတင်နဲ့တင်ထားတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီနေရာမှာမှတ်ပုံတင်နဲ့သွားပြီးတင်ရပါမယ်တကယ်လို့ဒီနေရာမှာရင်မောင်း lens နဲ့တင်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာအဲ့ဒီဥစ္စာနဲ့ပဲသွားပြီးတင်ရပါမယ် okay အဲ့ဥစ္စာနဲ့ပတ်သက်ပြီးနားလည်ပြီးဆိုရင်ကျွန်တော်ဒီဥစ္စာ request debut ကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ step ပေါ်လာမှာ get start ဆိုပြီးပေါ်လာပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုဒီမြင်းကြောင်း၃ကြောင်းလေးပေါ်လာဒီ၃ခုကိုကျွန်တော် step လုပ်ပြီးသွားရပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်အမှတ်လေးတစ်ချက်ချစ်ပြီးသွားရပါမယ် I am not robot ဆိုမှokay ကျွန်တော်ဒီမှာ I am not robot ကျွန်တော်နှိပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ continue ဆိုတော့ကျွန်တော်တစ်ချက်နှိပ်ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် ID ထည့်မဲ့နေရာလေးပေါ်လာခဲ့ပြီကျွန်တော်ဒီ ID ထည့်မဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ1500အမြောက်1000 size pixel size ဖြစ်ရပါမယ်အဲ့ဒီ size ပဲကျွန်တော်တင်လို့ရတယ်တကယ်လို့1500 1000 size ကြီးလည်းမရဘူးသေးလည်းမရပါဘူး1500အမြောက်1000 size quality လုပ်ပြီးမှကျွန်တော်ဒီနေရာတစ်ချက်ထည့်ပေးမယ်အဲ့တော့ကျွန်တော်ဒီမှာ upload ID ဆိုတော့တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ ID က save လုပ်ထားနေတဲ့တစ်ချက်ယူတော့ပြမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် password စာအုပ်နဲ့တင်မဲ့အတွက်ကျွန်တော် password စာအုပ်ကျွန်တော်တစ်ချက်နှိပ်ပြီးသွားမယ်ဒီ password စာအုပ်နဲ့ပဲကျွန်တော်ရဲ့ဒီ personal account မှာတင်ထားမှာကျွန်တော်ဒီမှာဆိုလို့ရှိရင်အင်္ဂလိပ်နာမည်နဲ့ပေါ့နော်ကျွန်တော်တစ်ချက်ပြမယ်ကျွန်တော်ဒီမှာဆိုအင်္ဂလိပ်နာမည်နဲ့ပဲတင်ထားတဲ့အတွက်ကျွန်တော်ဒီမှာဆိုရင် password မှာလည်းအဲ့ဒီနာမည်ပဲရှိတယ်အဲ့ဒီဥစ္စာနဲ့တင်ထားတဲ့အတွက်ကျွန်တော် continue ဆိုတော့ကျွန်တော် set နှိပ်ပြီးသွားပါမယ်ခဏလေးစမှာ routine လေးဖြစ်နေတယ် okay ဒီ step ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ page မှာအားလုံးတေချာလေးစစ်ဆေးပြီးမှမလိုလားအပ်တဲ့ issue နဲ့ပတ်သက်ပြီးဖြတ်ပြီး register ထိတဲ့ post နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားခဲ့ပြီး and original copy content copy စာသားနဲ့ပတ်သက်ပြီးအားလုံး edit ဘာညာလုပ်ပြီးသွားတဲ့အတွက်ကြောင့်ကျွန်တော်ဒီမှာဆို I am not sure which plus was by လို့ရှိရင်ကျွန်တော်တစ်ချက်ယူပြီးသွားမယ်တကယ်လို့ကျွန်တော် edit ဥစ္စာတွေမဖြစ်ရသေးဘူးဆို edit ဥစ္စာတစ်ချက်တော့ဖြတ်ပါတစ်ချက် page ကို setup လုပ်ပြီးမှတည်းကျွန်တော်ဒီဥစ္စာတစ်ချက်တော့ပြီးမှပို့ရပါမယ်နော် edit setup လုပ်ဖို့လုံးနေကျွန်တော် video skip လုပ်ပြီးသွားလိုက်တယ်အရှိ video မှာကျွန်တော်တင်ထားဥစ္စာရှိရ okay as step ပြီးတော့ခဲ့ပြီဆိုလို့ရှိရင် I am not sure which plus was by လို့ရှိရင်ကျွန်တော်တစ်ချက်နေမှာ send ဆိုဥစ္စာပို့လိုက်ပါမယ်sense of population ကျွန်တော်ဒီမှာ3ခုစလုံးအစင်းရဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီတော့ကျွန်တော် close ဆိုပြီးတစ်ချက်နှိပ်လိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်ဒီနေ့ဆိုရင်24ရက်တော့ကျွန်တော်ဒီမှာတင်ထားတယ်ဒီဥစ္စာပြန် upload ဖြစ်သွားခဲ့ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာလုံးဝ live group လုပ်ပြီးမှကျွန်တော်တင်ပေးတော့မှာဖြစ်ပါတယ် screenshot လေးနဲ့ပတ်သက်ပြီးပေါ့နော် okay ဒီနေ့ဒီဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတွေ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်